间，我一稍微马出了，看到他来几个了，马出了，看到，看到。Tolu, Pupagalu, Tipukopu, Matura Kele, Lehino Atale, Pupagalu Ugo, Abumino, Pemuni, Pathino, Malagapodo, Pietro Mata Yio Tu, Pupagalu, Matura Depa. John Adamarodi, Pidu Ludi Aloe, Josie Wau, Pawson Ami, Sayanashi and Sanjin, Amyota Dido, Go by Piatanguengo, Amakanzi.We wind up with Kanabi, Shandu Mat, Lenna Chai, and Lenna Chabi, Mimirone, Puba, Misuri, Winji, Yaru, Pemihu, Achota, Sio, Miago, Longa, Lemakambe, Azani, Bibi, Kugan, Taikai, Chimbi, Dindine, Lumiota.
ဒီကနေ့ဒီအာဇာနီနေ့ဖြစ်တယ်အာဇာနီဆိုတဲ့အတော်တော်ဒီလူမျိုးစီတိုင်းမှာရှိတယ်ပြီးတော့နိုင်ငံတိုင်းမှာလည်းရှိတယ်အာဇာနီရှိတဲ့တိုင်းပြည်ကြီးတစ်ခေတ်တစ်ခါတော့ဆိုလဲကျွန်တော်တို့လူမျိုးပဲတစ်ချိန်တစ်ခါတော့ဆိုလဲကျွန်တော်တို့လူမျိုးပဲကိုကျိုးဆုတ်ခဲ့တယ်အနစ်နာခံခဲ့တယ်စိုးစိုးရပြောရမဆိုလို့ပေးဆက်ခဲ့တယ်အခုကကျွန်တော်တို့ကကိုပါကိုဟိုးနိုင်ငံသားရောက်ပြီးကရင်ပြည်ကရင်ပြည်အောင်နေလို့မဖြစ်ဘူးကရင်လူထုထဲမှာနေပြီးကရင်ပြည်ရောက်အောင်လုပ်ဖို့ကအရေးကြီးတယ်အဲ့ဒါကိုကျွန်တော်တို့သွားရမယ်ဒါကြောင့်မို့1956ခုနှစ်မှာကျွန်တော်တို့ပြည်မီးဝသုံးသတ်တဲ့ခါကြတော့ကမ္ဘာအခြေအနေကလည်းကျွန်တော်တို့အားလုံးကိုသုံးသတ်တော့ကျွန်တော်တို့ကအဦးဆုံးကဖွဲ့စွဲဒီမိုကရေစီနိုင်ငံကိုတည်ထောင်ဖို့ကဒါအဲ့မှာချတာ1956ခုနှစ်ကကျွန်တော်ကြားတာလားအခုမှမဟုတ်ဘူး Federal Democracy ကို50နှစ်ပြည့်မြောက်တဲ့နေ့ဖြစ်ပါတယ်အဲ့တော့အာဇာနည်တွေကိုကျွန်တော်တို့ကကြားဆုံးသွားတဲ့เนาะကျွန်တော်တို့အများပြည်သူအတွက်နောက်အမျိုးသားအတွက်